ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ခုနှစ်ရက်ခုနလ60နှစ်ခုနနဲ့ဟောတရားတော်ဘုရားခင်ကရမကြီးကဟောတယ်သစ္စာမသိလို့ရှိရင်သစ္စာမသိလို့ရှိရင်ဘုရားနာဝေသေဘေးဆိုတဲ့သံဃာကြီးကဘယ်တော့မှမပြတ်တော့ဘူးဆိုတာဘုရားတင်တော့မှတ်ထားသစ္စာမသိတဲ့ကာလပတ်လုံးဘာပဲလုပ်လို့ဘာပဲသူတံပေကံပိကလနေစေကမှုသစ္စာမသိသေးလို့ရှိရင်ဒုက္ခခတ်သိမငြိမ်းသေးဆိုတာသိချာမှတ်ပါသစ္စာမသိသေးရင်ဒုက္ခခတ်သိမငြိမ်းသေးဆိုတာသိချာမှတ်ကြပါဒီမှာလေသစ္စာမသိရင်ဘာဖြစ်မလဲဗျာလို့မေးတဲ့အခါကျတော့သစ္စာမသိလို့ရှိရင်ဒုက္ခရှာပါလိမ့်မယ်ဆိုတာကိုသုံးပြပြချသစ္စာမသိရင်ဘာရှာမယ်ခင်ဗျာဒုက္ခရှာမယ်ဒုက္ခရှာမယ်ဆိုတာဓမ္မတွေသိချာမဟုတ်ဒီမှာကြည့်ပါဝိဇ္ဇာဆိုတာသစ္စာကိုမသိဝိဇ္ဇာဆိုတာဒုက္ခရာညာနာဒုက္ခသမှုရေအာညာနာဒုက္ခညောရေအာညာနာဒုက္ခညောရဓမ္မညုပ္ပဒါယအာညာနာဆိုတော့သူကသစ္စာ၄ပါးသလုံးမသိတဲ့တရားဝိညာဘာခေါ်ရမလဲသစ္စာ၄ပါးသလုံးမသိတဲ့တရားသစ္စာ၄ပါးသလုံးမသိတဲ့တရားလို့သိချာမှတ်အဲ့တော့သစ္စာ၄ပါးမသိတဲ့တရားဆိုတော့ဓမ္မတွေကဟောသစ္စာ၄ပါးမသိဘူးမသိတဲ့ပုဂ္ဂိုလ်ဟာလမ်းသွားခြင်းလို့ပြောပါလိမ့်မယ်နံသွားခြင်းကိုသွားတဲ့အခါကျတော့သင်္ခါရဆိုတာလုပ်ပါတယ်။ဝိညာဉ်ဖြစ်เสียသင်္ခါရ။ဝိညာဉ်ဖြစ်เสียသင်္ခါရဆိုတာကဓမ္မလို့သင်္ခါရကခမားတို့လူဘဝနတ်ဘဝလူရှင်လို့လုပ်တဲ့ကုသိုလ်။ပြစ္ဆုတ်ပံချမ်းသာခြင်းလို့လုပ်တဲ့ကုသိုလ်။ဒါသင်္ခါရလို့။လူဘဝနတ်ဘဝလူရှင်ရဲ့ကုသိုလ်လည်းပါတော့သင်္ခါရပဲတဲ့။ယခုဘဝချမ်းသာခြင်းလို့လုပ်တဲ့ကုသိုလ်တွေကိုသင်္ခါရပါလား။ဟုတ်တယ်ဗျဒီသင်္ခါရတွေဒကာရမတို့မသိတဲ့ပုဂ္ဂိုလ်လောက်တာရှင်းရဘူးလောက်တာပါမသိတဲ့ပုဂ္ဂိုလ်လောက်တာမသိတဲ့ပုဂ္ဂိုလ်လောက်တာဟောတာဖြစ်ဒကာရမတို့မသိတဲ့ပုဂ္ဂိုလ်လောက်တာဖြစ်မှန်နိုင်မှာမှားနိုင်မှာဆိုတော့ဘုန်းကြီးဒကာရမတွေဘာမှချုပ်ဆင်းနေကြမလို့တော့မှားကြီးလေမှားကြီးပဲလို့ဆုံးဖြတ်ချက်မသိတဲ့ပုဂ္ဂိုလ်လောက်တာဘုရားပဲနဲ့ဆိုကြမှာ။မှန်ပါဘူး။ဒါကြောင့်မသိတာကမှားတာကဒီလို့မသိလို့လောက်ပါနဲ့။ညမာကံကမသိတာကဝိညာဉ်ပြုလုပ်တာကသင်္ခါရ။သင်္ခါရဆိုတော့ပြုလုပ်တာ။ရှင်း냐?ရှင်းပါလား။ဉာဏ်ရည်ရှင်းပြီ။ဟုတ်ပါဘူး။ဒါဖြင့်သူဘာလို့လောက်ပါလဲမလို့တော့မဲတဲ့အခါကျတော့အဝိဇ္ဇာနဲ့သင်္ခါရလုပ်တယ်လို့ဒကာရမတွေယူတော့ကိုယ့်အတိုင်းအတိုင်းကြည့်။သမှုရိယသစ္စာသူလုပ်တာ။ပေါ်ရ။ဟုတ်ပါဘူး။ဗာသစ္စာလုပ်တာ။သမှုရိယသစ္စာလုပ်။သမှုရိယသစ္စာလုပ်ရင်တော့ဒုက္ခသစ္စာလာရတော့မယ်။ဟုတ်ပါဘူး။မလာဘဲနဲ့ဆိုရရသေးရဲ့။ရပါဘူး။ဒါရင်ဘုန်းကြီးဒကာရမတွေမှာလုပ်တွေ့သစ္စာမသိဘဲနဲ့လုပ်တဲ့ပုဂ္ဂိုလ်ကူတွေ့သည်။ဒီသစ္စာရလိမ့်မယ်ဆိုတာကိုမသိတော့ဒီသမှုရိယသစ္စာအဝိဇ္ဇာသင်္ခါရကိုဥပါဒေသိချလို့လွယ်တယ်မချောကုန်တာချောဦးလားသိချချောနေပြီတဲ့အဲ့ဒါကဆရာရင်သမိုင်းဘုရားပြောဆိုနေတယ်လေလားအောင်းမေပါအစ်တရားဆိုလို့ရှိရင်ခင်ဗျားတို့အာကိုထားတာကိုအကုန်အသာယူပြီးမပြောနိုင်အစ်တရားကိုပြောဟုတ်ပါဘူးအစ်တရားကိုပြောအောင်မဖြစ်နေတော့ဥပဒေငဲ့လို့မရတော့ငယ်ရရဆရာမှားယူပဲလို့သုံးသက်ချက်ပါ။ကဲဒါပဲ
မသိတာကသစ္စာမသိတဲ့အဝိဇ္ဇာမသိလို့ရတာဘာဆိုကြလဲသင်္ခါရသင်္ခါရဆိုတော့ဒီကြည့်လိုက်ဘာသစ္စာသမှုရိယသစ္စာညာဘာသစ္စာသမှုရိယသစ္စာဟောခင်ဗျားတို့မလို့ရဲပါသေးတယ်လို့သမှုရိယသစ္စာဆိုတာအကြောင်းတရားဖြစ်သွားကြောင်းဟောဒီသစ္စာဘဝအကျိုးဖြစ်တဲ့ဒုက္ခသစ္စာသိချင်ရဘယ်လိုလုပ်တာတော့ကဒီဒုက္ခသစ္စာကြီးဆိုတော့မသိတဲ့ပုဂ္ဂိုလ်လုပ်လို့ရတဲ့ဒုက္ခသစ္စာဘယ်လိုဆိုကြမသိတဲ့ပုဂ္ဂိုလ်လုပ်လို့ရတဲ့ဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်လုပ်လို့ရတဲ့ဒုက္ခသစ္စာဆိုသဖြင့်ဘုန်းကြီးတွေကဓမ္မတွေမသိတာကအဝိဇ္ဇာညမာတော့အကမ်းပေါ့အကမ်းနှံသွားတာပုံညာဝိသင်္ခါရပုံညာဝိသင်္ခါရဆိုတော့ဘုံဘဝတောင်းတာလို့ပဲကုသိုလ်နဲ့တာယသမိစီဝါရဲ့လုပ်နေတာအကုသိုလ်အဲ့တော့တာယသမိစီဝါရဲ့လုပ်နေတာတို့ဝတ္တရားပဲလုပ်နေတာအောင်းမဲ့မနေပါနဲ့ကိုယ်သက်တာလကားဖြုံးပြီးအမိုက်ခံရဲနေတာလို့သုံးပေချပါဘုရားသုံးပေချအမိုက်ခံရဲနေတာလို့သုံးပေချပါနာရမနာရတယ်တော့တရားဓမ္မရပါဘူးအမှန်ကိုပြောနေရတယ်အဲ့တော့အမှန်ကိုမတွေ့ရသေးသေးကာလပတ်လုံးအဖြစ်မြောက်တရားနဲ့၆တရားဆိုသွားပြီ၆တရားကဘယ်နဲ့၆တယ်ကဲရပေးတာမဟုတ်ဘူးတရား၆နေတာမြောက်တရားကနားရသေးသေးနဲ့မြောက်သစ္စာမသိလို့မြောက်တာမသိလို့မြောက်တာဟောနေတာဖြင့်ခင်ဗျားတို့နောက်ဘဝကမိုက်ခဲ့လေလားလိမ်မာခဲ့လေလားဆိုတော့မေးဖို့မလိုတော့အကန်းကန်းသွားခဲ့တယ်ကွာသာမန်ကြီးမှန်ပါပါမှန်တယ်အကန်းကန်းသွားတော့အကန်းလန်းသွားတဲ့ခါကျတော့ဟောဒီဝိညာဉ်ဆိုတဲ့ဥစ္စာရပါတယ်ဟောဒီသတ်ဆိုတယ်ခင်ဗျားလေးအပြမြားလေးအပြသွားတဲ့ဒီမှာသတ်ပါပြီလေဝိညာဉ်ဆိုတာပရိသေရီကိုဆိုပါတယ်ပရိသေဝိညာဉ်ကိုဆိုပါတယ်နာယုပ္ပလာနာဖတ်တဝေနာပေါင်းလိုက်တဲ့ခါကျခန္ဓာ၅ပါးလို့မှတ်လိုက်မှာဒါဖြင့်အကန်းလန်းသွားလို့ချော်လဲတာကွာသိမိကြအကန်းလန်းသွားလို့ချော်လဲတာနေနေလဲတာလာလို့မဲတဲ့ခါကျဒုက္ခသစ္စာกว่าဒုက္ခတွေလဲတာဥမာတွေညီပါလဲမှန်ပါဘူးဒုက္ခတွေလဲတယ်ဆိုတော့ကခင်ဗျားတို့ကဲမိုက်ရင်မလို့မပါတော့ဘယ်ခါမှလာလဲတော့မရောဘုရားတန်ခါကြီးသစ္စုပန်ကျိုးกว่าသစ္စုပန်ဘုရားမှာလာလဲခင်ဗျားတို့လူဘုရားတော်လာပြီသိုးနေတယ်သစ္စာနဲ့ဖွဲ့လိုက်တော့ဘာသစ္စာဒုက္ခသစ္စာပင်တော်ရတော်ပါတော်ပါအာတပည့်တော်ဗျာအနန္တကြောင့်ညံ့နေတာဗျာဒီဝါရီရောတာယမရေရောဒုက္ခတွေဝိုင်းနေတာအကြောင်းညံ့နေတယ်ဆိုတော့ဒီဝိဇ္ဇာဘကမမြင်လို့ပြောနေတာဒီဝိဇ္ဇာကပြစ္ဆုတ်ကံဘောပါလိုက်လာလို့မမြင်လို့ပြောနေတာသဘောကျအဲ့ဒါဒီမှာဆရာဓမ္မတို့အကန်းလမ်းသွားတယ်အဲ့မှာလဲတယ်လဲတယ်ဆိုတာပြည်သူနေရတာပါဇာတိပိဇာတိပိဒုက္ခသစ္စာဆိုတဲ့ကူကဒကာမတို့သိတဲ့တိုင်းငါတို့ကပြည်သူဝိညာဉ်တော့ကျော်ခဲ့ပဲခုနာယုတ်နဲ့နေကြတယ်နာယုတ်ဆိုတာကလဲလို့ဒကာမတို့အနာရအနာရတော့ဟောဒီသရယနာဆိုတဲ့ငမ်းပန်းပြီးတဲ့လားသဘာဝတရားအနာရှိတဲ့ပုဂ္ဂိုလ်ဆူဆိုးမိတယ်နော်ဝေဒနာဆိုတာကဒကာဓမ္မတွေမှာကြောင်ခေါ်ရတဲ့နေရာရောက်ပါတယ်ရင်းမိတယ်ဒါကြောင့်မသိတဲ့ပုဂ္ဂိုလ်လမ်းခိုက်တဲ့ချော်လဲတယ်အနာရတယ်ပြီးထဲတယ်ဆူတွေထူးမိတယ်ဝေဒနာမျိုးစုံခံစားရတယ်ပေါ်ရပေါ်ရပြီတဲ့ဒါဖြင့်ဩဘာသစ္စာတွေထဲမှာတို့ယခုရောက်နေပါလိမ့်မလို့မဲတဲ့ခါကျတော့ပါဒီသစ္စာတွေရောက်တယ်ဒီကနေ့ညွှန်ပြတယ်သဘောပါပါဘယ်သစ္စာတွေရောက်အာမင်းတို့ဒီကားလဲဆိုလို့ရှိရင်ပြသူ့အတူရောက်လာတယ်လားမသိလို့ပြည့်ကျင်တဲ့ကုသိုလ်တွေပြုမလို့ကောင်းတဲ့အကုသိုလ်တွေလုပ်လို့ရတာလားလို့မေးကြည့်ပါကုသိုလ်တွေမဲ့လုပ်ကောင်းတာမလုပ်ကောင်းတာရှိသေးတယ်နိဗ္ဗာန်ရောက်ကုသိုလ်ရှိတယ်ကုသနိုင်မရောက်တဲ့ကုသိုလ်ကရှိသေးတယ်ဆိုတာသဘောပါလားဟုတ်ပါဘူးကဲသဘောပါလို့ရှိရင်ဖြင့်တဲ့ဘယ်တော့မှတော့မသိတဲ့ပုဂ္ဂိုလ်ပြုလုပ်ကြသည်မသိတဲ့အဝိဇ္ဇာပြုလုပ်တာကသက္ခါရ
သင်္ခါရကိုမသိမှဆိုတဲ့အတွက်တဲ့မင်းဟောဒီအမြင်လေးကြည့်တော့ကိုကတပါပေါ်လာကမ္မဝတ္တဝတ်လို့ထပါလာကမ္မဝတ္တဒီနေ့ဒီပါတယ်ခင်ဗျားကလည်းကံကောင်းမြင်လေးတဲ့လွန်နေတယ်ဝတ်သိမြင်တာကိုဥပမာကံနာကောင်းမြင်လေးလားမကောင်းမြင်တော့ဘူးကျမတို့ကကြောင်းတိုက်ဆိုင်လို့ရှင်ဘောဒီလိုကြီးကတတိယကံစားတာလေးနဲ့ဘယ်နဲ့နေတော့လို့မမေးနဲ့ဒီချက်နေတာဒုက္ခသစ္စာနေတာကံစားတာမေးမနေနဲ့ဘယ်ပြင်းကဟောမယုံနဲ့ဖះဟောတာယုံကိုယ်ခန္ဓာကပြောတာယုံမှာဘာသစ္စာတွေရောက်ဒုက္ခသစ္စာတွေရောက်ကျမတို့ကဝေဒနာပိုက်ဆံကံမေးနေတာကအတော်ဆိုးနေတယ်ရောက်တယ်ကကံမောဝိပါကဝဒီမြင်နေတိုင်းပဲဥပါကဝထရောက်နေတယ်ဒါဥပါကဝဘာကြဝိညာဉ်သလနာဖသဝေဒနာတွေဟာတဲ့ခမည်းတော်ဒီဘောကနောက်ဘောကမသိလို့လုပ်ခဲ့လို့ဟောရင်ကျုပ်ပြီးတာပေးမပေးပါမလားဆိုတော့ဟောရတယ်ဟောရမင်းနဲ့စက်တယ်ကွာဒီအတက်ကလေးကပြဘူးလားသဘောပါကြကောင်းပြီဒါဖြင့်အခုဝတ်တယ်ဒီဘယ်ထဲမှာပါလဲလုံးမေးတာတပည့်တော်ဘုရားဒီထဲမှာရောက်နေပါလေလို့ပြောပြတယ်ဘာသက်သာလဲရောက်တော့ဘုရားဘုရားဘယ်ကာရပါလိမ့်လို့မေးတော့ဒုက္ခပါလားပြစ်စ်ပါလား၎င်းကိုကြည့်ပြီးနေမဲ့ဒုက္ခရောက်နေတယ်ရှင်းပြီဗလားဘာမှလုံးကြောက်ဘူးကဒုက္ခရောက်နေတာမှတော့ဘာမှမရှိဘူးရှင်းမလားတိုင်းကပြန်ခွေးတို့တရားဓမ္မတွေမှားတယ်သစ္စာဘုရားဒီနေရာမှာမိုက်လက်ဆိုသိရင်ကိုကျိုးရဲဆိုးဝမ်းနေလို့ဒီနေရာမှာမိုက်လက်ဆိုသိရင်ဒီနေရာမှာမသိတော့ပါဘူးဆိုလို့ရှိရပဲခင်ဗျားတို့ဟောဒီသမှုရိယသစ္စာပြန်လုံးမယ်ဒါပြန်လုံးမယ်သုံးနာမှာပြန်လုံးမယ်ဒါတက်ဒါနှစ်ဒါသုံးပြန်လုံးမယ်မလုပ်ဘူးဘယ်လိုလုပ်တယ်ဆိုတော့ဝေဒနာကဥမာမှာဒုက္ခဝေဒနာဆိုတာတိုက်နေတဲ့ဒါနဲ့စိတ်နဲ့ခြေနဲ့ငွေနဲ့မြန်တယ်ဒုက္ခဝေဒနာဆိုတာဒုက္ခဝေဒနာကိုယ်ဝေဒနာလေးဟောလို့ဖြစ်ရတာဒီလိုစီးပွားနဲ့ဒီလိုသာမြန်နဲ့ဒီလိုနေထိုင်နေဆိုတော်သေးရဲ့ဆိုတာဒီလာလာပဲသနာလာပလိုက်လာဘူးလားသနာလာလိုက်ရင်ဥပဒေငါနေရပါမနေရပါဘူးမနေရလို့ရှိရင်ဒီကမလို့ခန္ဓာကောင်ဒီကံနဲ့ဘတ်တူလွင်တူပေါ်ရာတော့စစ်တီတဲပြုတ်ဆံနေပြုတ်ပေါ်ပြီရှုပ်ပါဘူးဒါလည်းလောက်တော့ဒီမှာဝေဒနာကိုခင်ဗျားတို့ကမနိုင်တဲ့အတွက်ဒီမှာသနာဥပါဒံကမ္မကမ္မဘဝလာပြန်တယ်။ဒါကဒီမှာမိုက်လို့အကျိုးပေးထားတဲ့ဥစ္စာမသိသောကြောင့်ဒါဒီပြန်လို့ပြန်။မလုပ်ဘူးလား။ဟုတ်ပါဘူး။ဒါဖြင့်ဒီမှာအကျိုးပေးကဒကာဓမ္မတွေမိုက်ချက်တခုကံခဲ့တာကိုမိုက်မှမသိလို့ဖတ်မိုက်ကြတာဒါ။ဟုတ်ပါဘူး။ဒီနေ့ပဲ။ဒီသနာဥပါဒံကမ္မဘဝပါပါလိမ့်။ဒါနဲ့မသိလို့ဖတ်မိုက်တာ။မိုက်မှမသိလို့ဥညာဉ်ကြီးဒါမိုက်နေတာ။ရင်းနေပါလား။ဒါဖြင့်မိုက်တာဘာနဲ့မိုက်တယ်လို့မေးတဲ့အခါကျတော့မိုက်တာကတခြားမဟုတ်ပါဘူးကွာတဲ့သမှုရိယသစ္စာပါဘူး။ဒါလေသမီးတွေဆွေတွေမျိုးတွေခင်ထွယ်လို့ရှောက်လို့နေကြတယ်။ဘာသစ္စာလား။သမှုရိယသစ္စာ။ဟာသမှုရိယသစ္စာကဘယ်ကာလမှလာပါလဲမလို့ဆိုတော့သစ္စာမှာတဲ့ဖတ်မိုက်တာကွာတဲ့။ရင်းမိလား။ဘုရားမောင်ဝေကြီးပဲနဲ့။ဖတ်မိုက်တာ။ဖတ်မိုက်တာ။ဩော်ဒါပြန်ဒီထဲမှာတစ်တုံးကလည်းမလိမ်ပါခဲ့။နှစ်တင်းနဲ့တစ်တုံးကဒုက္ခရောက်ခဲ့တယ်လည်းမသိဘူး။သုံးခါမိုက်ပါတယ်ဆိုတော့ဥပါဒံသွားပြီ။သွားသေးဘူးလား။မကုန်သွားသေးဘူးလား။ဒါဖြင့်နေရာတော်မှာတော့ဒီမှာများလေးပြ။ဒီကများလေးလည်းဒီဘက်ပြ။ဒီကများလေးလည်းဒီဘက်ပြ။ခင်ဗျားတို့ဒီအစက်ကလေးကိုမဖြတ်နိုင်လို့ရှိရင်မိုက်ပါပဲ။ဒီအစက်ကိုဖြတ်နိုင်ရင်မမိုက်ဘူး။ဒီစားပြဆိုတာကလည်းတော်တော်ဆရာသမားနဲ့ပြောလို့မကက်တတ်ပါဘူး။မှန်ပါဘူး။ဦးမြတ်ကက်တတ်ပါဘူး။ကက်တတ်ပါဘူး။တော်တော်ဆရာသမားနဲ့ပြောလို့မကက်တတ်ပါဘူးဆိုတော့ဒကာဓမ္မတို့ဒီဝေဒနာရင်လည်းအိဋ္ဌရှိပါမှာ။ဖတ်တာရင်လည်းအိဋ္ဌရှိပါမှာပဲ။သတ္တလာယနာတော်တော်အိဋ္ဌရှိပါမှာ။နာယုတ်တော်တော်အိဋ္ဌရှိပါမှာ။ဝိညာဉ်တော်တော်အိဋ္ဌရှိပါမှာ။ဝိညာဉ်ဆိုတာပုတိဝိညာဉ်မှာထည့်လိုက်ဥပ္ပန္နိုင်။ဒါပရိသေဝိညာဉ်နဲ့ရေးထားတယ်။မှန်ပါလား။ဒါပရိသေကဘာနေတယ်မို့ပုတိဝိညာဉ်မှာရှိပါမှာ။အဲ့ဒီရှုလိုက်တဲ့ခါကျတော့ဒီစက်ကလေးကပြတ်သွားတာပြတ်သွားတော့ဒီပြားကဒီဘက်ပြတ်ပရိစ္ဆေသမုပ္ပါထွက်လန်းဘာကြောင့်လဲဆိုတော့ဝေဒနာနေရောတာဓမ္မနေရောတော့ဝေဒနာနေရောတာဓမ္မနေရောနိဗ္ဗာန်နာလို့ခင်ဗျားတို့ကဒီကပဲထွက်လိုက်
်ကနာချုပ်နေပါမယ်ဆိုတော့ဝေးသလားဝေးပါဘူးနှုတ်ဘက်နဲ့ကြောင့်တတိယတော့ဒီလိုဖြစ်နေရပါတယ်ဟောဒီနေရာကလည်းမင်းတို့ကဒီပဲအရင်ကောင်းနေလို့ရင်းမိမလားဒီနေရာတဏှာဥပါဒံကတဏှာဥပါဒံကတနေ့တနေ့ပါလေဥမာဒီနေ့သံဃာတော်များလိုက်တယ်ဆိုလို့ရှိရင်ဖြင့်တဏှာကလည်းပါရတာပဲဥပဒဏ်ကလည်းဆွဲလန်းတာပဲနောက်ဒီလုံးလုံးမယ်။ကံကလည်းနာတာဥပဒဏ်ကပြည့်ရနေသေးလို့ဒီရမြန်ဒီရရမယ်ဆိုတော့ကံကံဒီကံကသိပြင်းတယ်။မှန်ပါဘူး။မပြင်းတော့ဘူးလား။ပြင်းတော့ဘူး။ဒါရင်ကံဘဝဘဝပြည့်စရာ။ဒါတိပြည့်ပါလား။ဘဝပြန်မျိုးနဲ့သွားစား။ဒါတိဘာသက်သာတော့။ဘဝပြန်ပါလား။ဘုခမဲကခုတပတ်သာရှိတော်လဲဟောဒီမှာပရမသမုဒိယသက်သာ။ယခုပြည့်စုံဘဝမှာဘဝပြန်ပါလား။ပြည့်စုံဘဝဘဝပြန်လိုက်ပြန်တော့ဘဝပြန်ပါလား။အဲ့တော့ကနာကသေလို့ကျုပ်ပြမှာလားဟုတ်ပါဗျာအပြင်ကလည်းလို့ဆိုဘယ်မက်ကနဲ့နေရတာဒီတန်းရောကုန်မရောတော့ဘူးမှန်ပါဘူးရောသေးလားရောပါဘူးအဲ့ဒါတတိယတော့နောက်တုန်းကဘယ်လိုများနေခဲ့ထိုင်ခဲ့ရတော့လို့ဥစ္စာနိုင်ကမေဥမာတိုင်းကမေမေဒါပဲကွာဝိုင်းပြည့်ပြည့်နေတာမှန်ပါဘူးသဘောကျလားမှန်ပါဘူးဒီကအခုဆရာကောင်းကမာကောင်းနဲ့တွေ့ရမှာအဝိုင်းကြီးမပြတ်တော့ဘူးဆိုရင်ခင်မဲမရှိဘူးအောင်လို့တော့ကြရဲ့လားခင်မဲလူရှိသေးရဲ့လားရှိပါဘူးခင်ဗျားတို့ကကုသိုလ်ဆိုလို့ရှိရင်ကောင်းကြီးရဲ့ပုညဝိသင်္ကာရဆိုကောင်းကြီးပဲရှင်ကောင်းရင်ဒီဇာတိဒုက္ခဖြစ်ပါ့မလားဖြစ်ပါ့ဒါကြောင့်ကုသိုလ်မှလည်းဒုက္ခရောက်တဲ့ကုသိုလ်ဒုက္ခလွတ်တဲ့ကုသိုလ်ရှိသေးတယ်ဟုတ်လားသိပါမလားအော်ပါပါကုသမဘာနည်းမျိုးရှိတာ2မျိုးရှိပါတယ်ဒုက္ခရောက်တဲ့ဒုက္ခလွတ်တဲ့2မျိုးရှိတာမဝေဘာမူနေအောင်နေအောင်တောင်းပြပြရောကကုသဆရာကောင်းကြီးပေါ့ကွာနမေတော့ပါဇက်ကနှုတ်တယ်ဟုတ်ပါကုသဆိုင်ကောင်းကြီးသွားကောင်းကြီးဆိုလို့ရှိရင်လွတ်ကုန်ကောင်းတာမကောင်းတာဘုန်းကြီးကဇရတ်တက်လို့ပြောတယ်လို့မိဘနဲ့သူအုပ်ချုပ်သူအုပ်ချုပ်ရင်ကောင်းမှာမလားကောင်းမသိလို့လုတ်တဲ့ကုသဒါပါနေသူကြည့်ပါလားပါဠိတော်ရေးကြည့်ပါလားဝိဇ္ဇာပြစ်เสียသင်္ခါရလို့လားသူအကြောင်းမကင်းပါဘူးပါပြစ်เสียဆိုတာအကြောင်းမကင်းဘူးပြောတာကင်းတယ်ကင်းပါလားမကင်းတာဒီသင်္ခါရမလုပ်ဘူးလို့လုပ်ပါလားလုပ်တော့ဒါရီရဖို့ဘယ်နဲ့တော့သိရဘူးလားသိရပါဗျာသိရတော့ဘာသစ္စာတော့မေးတော့လုပ်ပါလားဟမ်ခင်ဗျားတို့လုပ်တဲ့ကုသိုလ်ကဒုက္ခသစ္စာရဆုံးနိုင်မလားဆုံးနိုင်ပါဘူးအများတော်ပြည့်တဲ့ကုသိုလ်ကဘာသစ္စာရလားဒုက္ခသစ္စာရဒုက္ခသစ္စာရတယ်ဆိုတာသိကြပါလားသိကြပါဘူးဒါပေမဲ့ဒုက္ခရောက်မဲ့ကုသိုလ်ဟာလေအများတို့ဒုက္ခရောက်မဲ့ကုသိုလ်ကိုရဲရဲလုပ်လို့ရှိဒုက္ခမရောက်မဲ့ကုသိုလ်ကိုခင်ဗျားတို့ကချိန်ဆွဲတယ်ဘာတင်ကြီးတော့တော့ဆိုးတယ်ကြီးတော့ဆိုးတယ်တော့ဆိုးတယ်နောက်ကဓမ္မရေဒီမှာသိကြပြနေတယ်နားလည်ကြမြင်ရလားအေးကဲလာပြန်ခင်ဗျားတို့ဒီတသံလေးအလုံးမှာဟောရကအတိတ်ဘဝအတိတ်ကြောင်းဆိုတော့သမှုရိယသစ္စာလောက်ခဲ့ယခုဘဝဘာသစ္စာရပြန်မိုက်တော့ယခုဘဝရင်ပြန်မိုက်တော့ဘာသစ္စာလောက်ခဲ့ဒါပြန်လာကဘာသစ္စာရဒုက္ခသစ္စာရအဲ့ဒီဒုက္ခသစ္စာရတဲ့ဒုက္ခမှမသိပြန်တော့ဟောဒီမှာသမှုရိယသစ္စာပြန်လောက်ပြန်မလောက်ဘူးလားလောက်ပါဘူးလောက်လို့ရှိရင်ဒီတိုင်းမလဲဘူးလားလဲဒါကြောင့်မင်းတို့တရားခင်ကိုရမေကြီးကကောင်းမြန်မှာလေညာနဲ့ချိန်ကြည့်တော့ခင်ဗျားတို့ကလင်မန်းပေါ်မှာရှောက်နေတဲ့ပွဲစိတ်လူဖြစ်လမ်းရှာတယ်အဝိုင်းကြီးလမ်းရှာနေတဲ့အပိုးပေါ့ဆော်လမ်းတဲ့တန်ရလားအဲဒါကြောင့်ဘုရားတရားဓမ္မတွေကဘနာလို့ပြောပြနေတယ်ခင်ဗျားတို့ကဘာမှပြောလို့ရမဖြစ်ဘူးသိဖို့ရပါရဲ့ရှိတယ်မှန်ပါပါသိဖို့ရပါရဲ့ရှိတယ်သဘောပါကြပါကောင်းပြီဒါဖြင့်ဓမ္မတို့ဘယ်ကနေလမ်းခွဲရမလို့လို့ဆိုတော့ဟောတာမဆွမ်းမိပါဒီစက်ကလေးကြည့်ပါဒါအဆက်လို့ပြောသူနဲ့သူဆက်သွားပြီပါဝေဒနာနဲ့တဏှာဆက်ရှင်းမလားရှင်းပါလားမဆွမ်းမိဖို့အရေးကြီးပါလေမဆွမ်းမိဖို့အရေးကြီးရဲ့ဆိုတော့ပေါ်ရပေါ်ကောင်းမိတာဖြင့်အခုဒီဃာမတွေဟာမင်းညာကပဲပြောပါတယ်ဘဝတည်းကြီးမျက်လုံးဖွင့်မှာသုတ်ဖြစ်ပါသိကြောက်တယ်ဥမာတည်းကြီးမျက်လုံးဖွင့်မှာဘုန်းကြီးရဆရာဘုန်းကြီးရသိကြောက်တယ်ဟာမျက်လုံးပါဖွင့်မှာပေါ့ဟိုဖွင့်လာခင်ဗျာဒေဝမျက်ဆောင်ထုတ်လာအပေဒေဝတွေမျက်ဆောင်ထုတ်လာဟုတ်ပါဘူးမကြောက်တယ်မလားဟုတ်တယ်ပါဘယ်မျက်ဆောင်ထုတ်ဥမာတည်းကြီးဖွင့်မှာလဲအပေဒေဝ
မဖော်မရနေနိုင်လားမနေနိုင်ပါဘူးဩတဲ့လည်းပါရမီကြီးပါလားအတော်ဆုံးနေတယ်ဆိုတော့ပေါ်ကြဟုတ်ပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မမှာတပည့်တော်တော့ဘောရပါဖြစ်ခဲ့တယ်လို့ဟောဒီဝိဇ္ဇာသင်္ခါရနဲ့နေခဲ့တယ်ကွာယခုဘုရားတပည့်တော်ရောင်းဝါခောက်ခဲစားတော့နေတာဟောဒီ၅ပါးနဲ့ဆရာရောင်းဝါခောက်ခဲရင်မိုင်းနေတာကဘယ်လိုလုံးဆိုတော့ဟောဒီ၃ပါးနဲ့ဟိမဆိုးလိုက်ဘူးလေဆိုးလိုက်ပါဘူးဓနာဥပါဒံကာမဘောရဟုတ်ပါဘူးသူတည်မနေနေတော့ဇာတိဇရာမရဏပဲပြန်ရမဟိဒီဇာတိဇရာမရဏရတဲ့ပုဂ္ဂိုလ်ကလည်းဇရာမရဏနဲ့ကျုံလာတဲ့အခါကျတော့ပူလာတယ်သိရမကိစ္စကျုံလာတယ်ဆိုတဲ့အခါကျတော့သောကပိဒီဝါတွေမလာဘူးလားလာပါဗျာသောကပိဒီဝါလာလို့ရှိရင်သိတဲ့ပုဂ္ဂိုလ်လာရလားမသိတဲ့ပုဂ္ဂိုလ်လာရလားမသိတဲ့ပုဂ္ဂိုလ်လာလို့ရှိရင်အာဃာသမှုတွေအဝိဇ္ဇာသမှုတွေတော့ဒီပြန်လဲပြန်လဲဒီကအာဃာဖြစ်သွားပြီဒီအာဃာကြောင့်ဒီမှာပါလာပြန်မယ်ဝိဇ္ဇာဒါကြောင့်ဝိဇ္ဇာသိတဲ့သင်္ခါရပြန်လဲလဲသိပါထွင်လဲလေဘူးလားတိုင်းနေရာဓမ္မတွေဝိုင်းပြေးမှဒီမှာခင်ဗျားတို့မှအလုပ်ရှိသေးရဲ့ရှိပါဘူးဒီလိုထွက်ရလန်းနေပြီလို့များဆိုရင်လေဆိုနိုင်ပါဘူးမဆိုနိုင်သေးပါဘူးအများကြီးလို့ပါလေတဲ့ဒီရှားဓမ္မတွေကိုခင်ဗျားတို့အမျိုးမျိုးပဲနေတယ်ဥပဒနာဉာဏ်ကြီးယူပါဦးဒီတိုင်းကရန်ကုန်ကြီးနဲ့ရန်ကုန်လုံးနဲ့ဆောင်ရဝင်ရမယ်ဆိုရင်ဖြင့်ဒီတဲ့ကိုကျုံးနဲ့ရှာမယ်ဒီတဲ့ကိုကျုံးနဲ့ရှိပါအောင်မလားရှိပါအောင်အမှန်ဆိုးဝါးနေတော့သတိပေးပါလေဆိုတာကိုနော်အဲ့တော့ဒကာဓမ္မတွေဘုန်းကြီးကရှင်းပြပါတယ်တပည့်တော်နောက်ဘဝကဘယ်လိုနေခဲ့ဗာလိမလုံးဖြစ်ရဆိုတော့သမှုရိယသစ္စာနဲ့ယခုဘဝဘယ်လိုနေပါလိမ့်မလို့ဆိုတော့ဒုက္ခသစ္စာယခုဘဝကတပည့်တော်ကာယသမီးရှိပေါ်ရေးလုံးနေပြန်တော့ဗာသစ္စာဝိရသစ္စာ။အော်တေတော့သူဒီသုပတိလာမှာလားဗာတော့မေးတဲ့အခါကျတော့ဒုက္ခသုတိလာလဲဒုက္ခသစ္စာ။ဒုတိလာလဲဒုက္ခသစ္စာ။ဒီဒုက္ခသစ္စာနဲ့တွေ့ကြုံတဲ့ပုဂ္ဂိုလ်သောကပရိဒေဝလာမလား။လာတာသိလို့လားလားမသိလို့လား။မသိလို့လားလဲကျမသိတာကအာဟော။အာဟောသမှုရိယဝိဇ္ဇာသမှုရိယော။မလာဘူးလား။လာပါတယ်။သုံးညသွား။မင်းလုံးမယ်။ဒီတိုင်းမဲ့ခင်ဗျားတို့လက်မလဲဘူးလက်တော့ပါရဲ့ဟုတ်တော့မပါတော့ဆိုတော့သိကြပါလားသိပါပါဒါဖြင့်ခင်ဗျားတို့ကမသိပင်မဲ့လေခင်ဗျားတို့တရားတော်ဘွဲလုံးကရှောက်ဖို့အချိန်ရောက်ဖတ်ပေါက်ပြတော့ဘူးပါခင်ဗျာဟုတ်ပါဘူးမရှောက်တယ်မလားရှောက်ပါဘူးဖတ်ပေါက်ပဲပြတော့ဘူးပါတော့တတိယလမ်းစဉ်ကချင်းနေ့ကြလို့သုံးရမမြင်တော့ဘူးဟုတ်ပါဘူးဥပဒေနဲ့မြင်သေးမမြင်ပါဘူးထောက်ပေါက်ပြတော့မယ်ဆိုတော့လွယ်ပါတယ်တဲ့ဓမ္မတို့ခင်ဗျားတို့ကလည်းအဝိုင်းပြေးသိမှလည်းထွက်ချင်ဘူးမှန်ပါဘူးအဝိုင်းပြေးမသိရင်တော့မထွက်ချင်ပါဘူးမထွက်ချင်ဘူးဆိုတာကသိကြပါလားသိကြပါရဲ့အဲဒါကြောင့်ခင်ဗျားတို့ကိုဘုန်းကြီးများကသူ့ပဲရှင်းပြနေနေပြောပါလေတဲ့ဒီကတော့မိုင်လုံးကတန်ခဲ့တဲ့အတွက်ဒီပြစ္ဆုတ်ဘဝမှာတော့ဘယ်နဲ့မှဒီပိုင်လုံးကံပြင်းရောက်ပြစ္ဆုတ်ဘံဘဝရုပ်ပေးနေတာတော့ရှိပါသေးတယ်။ဘုန်းကြီးမတတ်နဲ့။ဒီပြစ္ဆုတ်ဘံဘဝခင်ဗျားတို့ခြံလန်းတွေကနေဘုန်းကြီးကပေးမှသာတဲ့ဒီ3နံပါတ်ကိုမကူပဲနဲ့6နံပါတ်မရောက်ပါဘူး။မှန်ပါဘူး။ဘယ်မှာရမလဲနေလဲ။ရောက်ပါဘူး။3ခုရင်လဲတော့ပေးကြပြီ။ရောက်ပါဘူး။တန်တယ်ဒီ3ခုရင်လဲကူးကျင်သေးတာ။မှန်ပါဘူး။ဟုတ်ကဲ့လား။ဒီလေးရှာရှာလောက်ကြတော့မှာနော်။မှန်ပါဘူး။အမှန်တန်ဗရာတရားနဲ့ပြောနေတာနော်အမှန်တန်ဗရာတရားနဲ့ပြောနေတာကဲဒါဖြင့်ဒီလိုလုပ်ပြစီတော့ဟုတ်တယ်အဲ့ဒါဝေဒနာဟာတာဗလာနာဆိုတော့သုဒ္ဓကနာကျောကာယမနာဆိုတော့စိတ်ပါနေပါဘူးလားပါပါတော့ခင်ဗျားတို့ဝေဒနာနုပါဒနာပေးတော့ဒုက္ခတလုံးနဲ့တွေ့နေတာများသောကြောင့်စိတ်တန်နုပါဒနာပေးမယ်ဒါမှဘာပေးရစိတ်တဏှုပဒနာပေးရမယ်တော့ကောင်းတို့လူစုသေးချာမှမြို့သူတွေလုံးမနေတဲ့ဥစ္စာမြို့သူတွေငါကောင်းပေါ့မြို့သူဆိုတာဘာလို့ပြောတတ်တာဆိုတော့လူပုံလည်းမနေနေလေးနှုတ်ချတာလို့ဆိုတာတုတ်ချတာဝင်စနာလေးဈေးမီကဲဒါဖြင့်နေရာဓမ္မတော့တရားရှာလို့ရှိရင်ခန္ဓာထဲမှာပဲတွေးမှသာလေအမှန်ရောက်မှာနော်အမှန်ပါ
အဲ့တော့ဒကာဓမ္မတွေစိတ်တဏှုပတနာကိုဥပဒနာပေးပါမယ်ဘယ်နဲ့ကြောင့်ဆရာသမားကစိတ်တဏှုပတနာပေးရပါလိမ့်မလဲလို့ဥမာတွေကမဲလို့ရှိရင်ဖြင့်ငါစိတ်မမသိဘူးလားဆိုတော့စိတ်ပေါ်မှာငါများစိတ်ပေါ်မှာဒိဋ္ဌိအများကြီးဘယ်ပေါ်မှာဒိဋ္ဌိအများဆုံးပါလဲစိတ်ပေါ်မှာဒိဋ္ဌိအများဆုံးဖြစ်နေတယ်အဲ့တော့ပထမတရားမှာဒိဋ္ဌိမပြုတ်ဖဲနဲ့သောတာပန်ဘယ်သူမှမတည်နိုင်ဘူးအဲ့ဒါကြောင့်သမောတေတာဆရာကရောဘွာတဲ့ပတ္တဝါတွေသနာရခြင်းစိတ်တဏှုပဒနာပေးပြီးတော့မှဝေဒနာဥပဒနာအထက်မှရမှာပေးပါသဘောကြအောင်မရကြံပါပေးရစိတ်တဏှုပဒနာပေးရမယ်ဆိုတာသဘောပါပါပါစိတ်တဏှုပဒနာဆိုတာကခင်ဗျားတို့ခုတရားနာလာကြတယ်ဘုန်းကြီးတို့ဓမ္မတွေဒီကုသဇင်တွေလားအရိယာတွေလားလို့မေးတဲ့အခါကျတော့ရှင်းဖြင့်ကုသဇင်တွေပါဗျာလို့လည်းဖြေရမှာတော့ကုသဇင်စိတ်ပေါင်းဘယ်လိုရမလို့လို့မေးတဲ့အခါကျတော့ဟွာကုသဇင်မှာစိတ်ပါရမလို့ကွာအကုသိုလ်ဆက်နှစ်ခုရဓမ္မကုသိုလ်ပဲချက်ပြရတယ်ဟုတ်ကဲ့ဟုတ်ပါအဲ့တော့ယဘကုသိုလ်လည်းမရအယဘကုသိုလ်လည်းမရတော့ကာမစိတ်54ပဲရတယ်ဟုတ်ကဲ့ဒီမိကကမ္မစိတ်54တဲ့မှာလေဘဝင်စိတ်ကနှုတ်ပြပါဘဝင်စိတ်ကကိုးဘူးတော့နှုတ်ပြလိုက်54တဲ့ကိုးနှုတ်54ဟုတ်လားဒါတော့ပြန်ကြမှာလေဆိုတော့စိတ်ကလေး50ခုကလက်ပေါ်နေလိမ့်မယ်ခင်ဗျားတို့ခံရတယ်မှာစိတ်ကလေး50ခုကလက်ပေါ်နေတော့50ခုကဘုရားအရှင်များတို့ကသာသံပေတံပါလာတယ်တပည့်တို့ကဒီပါဆိုတော့ဘုန်းကြီးကျင်းပြပါမယ်။အေးသာသံပေသံပါရမခေါမှုကွာ။ဘာကြောင့်လဲဆိုကိုယ်ဘာသာမဟုတ်ဘူး။နိုင်ငံခြားဘာသာဖြစ်နေပါဠိဘာသာ။အဲဒီနာပြင်တရားဓမ္မတွေဒီလိုလုပ်ကြပါ။ခင်ဗျားတို့မှာမြင်တတ်တဲ့စိတ်ကလေးမရှိဘူးလား။ရှိပါဘူး။အဲ့ဒါခင်ဗျားတို့တဏှာမြဲပေါ်တဲ့စိတ်။အယုံတော်ရတိုက်တိုင်းတိုက်တိုင်းပေါ်တဲ့စိတ်။ကြားရတဲ့စိတ်ကလေးကမရှိဘူးလား။ရှိပါဘူး။အဲ့ဒါပဲအံသွားတိုက်တိုင်းတိုက်တိုင်းပါတော့ဘောရစေနှကောင်းနဲ့နာနဲ့ပုတ်တဲ့ညီတယ်လို့ခြူရချက်တဲ့စိတ်ကလေးကမရှိဘူးလားရှိပါတယ်အဲ့ဒါလည်းခင်ဗျားတို့ပေါ်ရင်မသိပေဘူးလားသိပါတယ်ပြီးတယ်မှတ်ကြပါသုံးမျိုးရှိသွားပြီတရားပေါ်မှာခြူရချင်းနဲ့ဖန်နေငန်းနဲ့စက်တဲ့ခါတာကိုသိတဲ့စိတ်ကလေးပါရှိပါတယ်ဒါလည်းသူလည်းအမြဲပေါ်တာမဟုတ်ပါဘူးဘောပေါ်မှာရတဲ့ကောင်းတယ်ဆိုတဲ့စိတ်ကလေးများပါတော်ပါဒါဖြင့်အဲ့ဒီစိတ်ငါးခုပြင်းရတဲ့ငါးခုလို့မှတ်လိုက်တာပါဒီငါးခုဘယ်နဲ့ဆိုပါပြင်းရတဲ့ငါးခုပါဗျာစာလုံးမသုံးနဲ့တဲ့စာရတာဣစ္ဆရိကယရဏလို့သုံးတာဘုန်းကြီးကဒီလိုမသုံးပါဘူးဒကာဓမ္မတွေနားလည်မှုရှုတာဖို့ဥပဒနာဉာဏ်ရဖို့ဆိုသေးကြတာပြင်းရတဲ့ငါးရောက်ပြင်းမှာပေါ်နေမြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာစိတ်ကောင်းစိတ်ဘာဆိုကြပြင်းရတယ်အပြင်းရတဲ့ငါးခုပြင်းရတဲ့ငါးခုလို့ဆိုတော့သိကြပါလားသိကြပါလားတော့လေဒါဖြင့်ဒီငါးခုလာတိုင်းလာတိုင်းဒါသလယရဏခေါ်တာပဲသလယရဏတွေကမနာယရဏခေါ်ပါလေအဲ့ဒီလာလို့ရှိရင်ဟောဒီနေရာမှာခင်ဗျားတို့ကမြင်စိတ်ပေါ်လဲဒီကနေပြီးဒီကလည်းညာကလေးထားပြီးတော့ဟောဖြစ်ပြီးပြတဲ့အိဋ္ဌပဲလို့ဒီနေရာရှိဘူးရှိရင်ဒီဆက်တက်မပြတ်ပါနဲ့ဆိုလို့မရတော့သူကဖြစ်ပြဲသူကမက်သွားပြဲဝန်ရင်ဒီဘက်ကူရည်မကူရင်ပြစ္ဆဝံထမိုက်သေးလားသမုဒိယသစ္စာထလုပ်သေးလားမလုပ်လို့ရှိရင်တဲ့ဒီဘက်ကိုဆက်တော့ပါလိမ့်မယ်တဲ့ပရိစ္ဆာလုံးကထွက်လာမထွက်ပေဘူးလားဘာဖြစ်လို့ဆိုတော့စိတ်ကနေရောတာတဏှာနေရောတော့စိတ်ချုပ်လို့ရှိရင်တဏှာချုပ်တော့ဝေဒနာချုပ်လဲစိတ်ချုပ်ရင်ရောသူစိတ်နဲ့ဝေဒနာနဲ့ကသာတာကိုပဋ္ဌာန်းနဲ့ပြောတော့ရင်းမိကြဒါဖြင့်ဒီဘက်မှာထူထမိုက်သေးလားဒါဖြင့်ပြင်ရတယ်ပဲနှစ်ယောက်ရှိသေးတယ်ပါပါပေးချာမှတ်ကြပါလေအရမတို့ခမည်းတော်ကအရေးကြီးပြောနေတဲ့ဥစ္စာကိုခမည်းတော်ထွက်လန်းခမည်းတော်ဒုက္ခကျွလန်းပြောနေဘုန်းကြီးကျိုးကဓမ္မဒေသနာကုသိုလ်ပဲရပါတယ်ခမည်းတော်ဝတ်ပြတ်ပါလေဒါရပင်ကအရမတို့ပြင်ရတဲ့ငါးယောက်တော့ရှင်းပြီဗျာပေါ်တိုင်းတပည့်တို့သူ့ကိုအနေထားမြန်ကြည့်မယ်ဘုရားကျန်ကြည့်ပြပါနော်အတွင်းဧည့်တွေကလည်းရှိသေးဖြစ်တယ်ဒကာဓမ္မတို့အတွင်းဧည့်တွေဟော
အတွဲရတယ်ကတော့ခင်ဗျားတို့ငိုလင်းလာရင်ရှိပြီးတော့သုံးကမလာခင်လာတဲ့စိတ်ကိုမှတ်ပါလောဘစိတ်သုံးတော်တယ်စောတယ်လို့အောက်မေ့မစောဘူးစောတယ်စောတယ်စောတယ်အေးရချားလို့ရှိရင်ဒီစိတ်ကရင်လာတာရင်းမိဗလားဒါရင်ဒီစိတ်ဒီလောဘစိတ်ရင်လည်းလာမယ်ကလေးကသူနေလို့ရှိရင်အိုးအရာထာကရှိစိတ်ကိုပြတ်ပါဆွေးတာဆိုဒေါသစိတ်နဲ့ရင်လာမယ်ဟုတ်ပါဘူးပြင်းတယ်နော်အဲ့ဒါကဖရိယဝတ္ထုပေါ်မှာပေါ်တော့ရောလောဘဒေါသကအတွဲဧည့်တယ်လို့မှတ်လိုက်ပါအဲ့နေတော့မှမရှိဘူးဘုမပေါ်လာဒါကြောင့်သူ့ကိုဧည့်တယ်လို့ပဲမှတ်ပါအတွဲတဲ့နေရောက်ရတော့ဒီလိုရဲ့ခါကျတော့ကိုယ့်အရာကိုနှုတ်ပြီးဆက်ကြတဲ့ခါချင်အောင်သိဖို့ကုသခြင်းငယ်သွားဖို့ဒါကဒုက္ခပါလားလို့မသိတော့အဝိဇ္ဇာလည်းလာတယ်။မသိတာအဝိဇ္ဇာ။ဘယ်နှခုရှိတာ။လုံးဝရှိတာ။ကောင်းမိတာကအတွမ်းမှသူဧည့်သည်ချင်းနဲ့ပေါ်သလားအိမ်သည်ချင်းနဲ့ပေါ်သလားဆိုတာကိုရေးမိကြ။ရေးပါ။တို့မှလာတာ။ဧည့်သည်ပေါ်။ဧည့်သည်။နော်။ဧည့်သည်ကတော်တော်ကြာခင်ဗျားတို့ပဲပို့မှဆက်လို့ဧည့်သည်လည်းသိအောင်လုပ်နေရသေးတယ်။တခါသေးကြလာပြန်တော့လည်းခင်ဗျားတို့ကအရောပါဆိုမိုးလင်လာပြီလေသွန်းလေးပါလေသွန်းတော်လေးပါလေတင်းမဘုရားရှိပန်းလေးပါလေလဲဥမဆိုတဲ့အလောဘဆိုတဲ့ကုသိုလ်စိတ်ကလေးနဲ့လာရပါဒါလည်းအဲ့တယ်ပဲအရောပါဆိုတဲ့သဗ္ဗတ္တဝေယဝန္တုဆိုပြီးကလာမေတ္တာလေးပို့တယ်အဲ့တယ်လဲလာရပါတဘောကြဒါလည်းအတွဲတွေကလောဘဒေါသမောဟအလောဘအထောကနားဖို့ပဲထားလိုက်ပါတော့အတွင်းရတယ်ဗျာဘယ်နှယောက်ပါ900ဆိုတော့မြင်ရတယ်ကအတွင်းရတယ်က900အိမ်တယ်နှယောက်ဖြတ်လိုက်ပါတော့လေဒါကုံပါပြီးတဲ့စိတ်အိမ်တယ်နှယောက်ကလေးကိုထုတ်တဲ့စိတ်လေးကိုပြန်ရှိုက်တဲ့စိတ်သူကတော့သက်ဆောင်ဖြစ်သောကြောင့်အိမ်တယ်စိတ်ရှင်းညာသူကလည်းသက်ဆောင်ဖြစ်သောကြောင့်အိမ်တယ်စိတ်အခုရှိသေးမှာခုမသေးသေးဘူးလားသေပါဘူးအဲ့ဒီစိတ်နှစ်ခုကိုခင်ဗျားတို့ကအားလုံးပေါင်းလိုက်တဲ့အခါကျတော့9နှစ်လည်းနှစ်ကပေါင်းလို့10နှစ်မလို့ပြန်။အဲ့ဒီ10နှစ်မှာအများရန်ရှိရမှာကဥပဒေကမှာဖတ်တဲ့စိတ်နဲ့ဝင်တဲ့စိတ်ကိုအများရန်ရှိ။အဲ့တွေကပေါ်မှလိုက်။အိမ်တွေပေါ်ရင်အိမ်တွေလိုက်ပါ။အဲ့တွေပေါ်ရင်အဲ့တွေလိုက်တော့ဘာဒီနေရာကနေပြီးလိုက်တာသူဟာတယောက်တူပဲ။ဟာတယောက်တူပေါ်ကနေပြီးဒီကလာဒကာဓမ္မရဲ့ပညာလေးနဲ့အနိစ္စသိတဲ့ပညာလေးနဲ့အဲ့ဒါကဒါဖြင့်ဒီမဖြစ်ကြရဲနိဗ္ဗာန်ရောက်နေပြီ။နိဗ္ဗာန်ကဒီလိုကူးမှမရဘူး။ဒီလိုမကူးရင်ရောက်တာ။ရင်းနေပြလား။နိဗ္ဗာန်ဝေးရလားနေရလား။ဘာဖြစ်လဲနိဗ္ဗာန်ဝေးတယ်လို့ဟောနေကြတယ်တော့ဆိုတော့ဒီကူးတဲ့တတ်တဲ့နေရာလေးကခင်ဗျားတို့ဖြတ်ပေးမယ်လို့မရှိလို့ဝေးနေ။ကြီးသနာနိယောရနိဗ္ဗာန်။ဘာယူပါလိမ့်တော့။ဟောဘူးလား။ဟုတ်ပါဘူး။သနာနိရောဓဖြစ်တော့ဒီခန္ဓာကဓာတိဆိုတဲ့ခန္ဓာကြီးကလာရဲ့။ဒါဖြင့်ခန္ဓာနိရောဓနိဗ္ဗာန်ဆိုတော့မှားတယ်။မှန်ပါဘူး။ဒါဖြင့်သနာချုပ်ခန္ဓာချုပ်ပေါ်ရ။ဓာတိချုပ်။သဘောပါ။မှန်ပါဘူး။ဒါရေဓမ္မတို့ဒီနေရာလေးကခင်ဗျားတို့နှလန်းခွဲပဲ။ရှိတဲ့ဘက်ကိုသွားလိုက်လို့ရှိရင်ပရိစ္ဆေသုံးဘက်ထွက်လာ။မရှိတဲ့ဘက်သွားလို့ရှိရင်ဝေဒနာသိစရာသနာသိစရာသိစရာသနာနဲ့ပရိစ္ဆေသုံးဘက်ဒီလန်းလဲလမ်းပါပဲရေးမိဗလားဒါနဲ့ဓမ္မတွေဘယ်လမ်းလိုက်မလို့ဘယ်လမ်းလိုက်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 ပြောရတော့ဘာလို့ခေါ်ကြရနော်ပြောရတော့ဘာလို့ခေါ်ကြရလဲဒီဓမ္မတွေကပြောတော့မကြည့်ဘူးဘုန်းကြီးဘုန်းကြီးဓမ္မတွေဖြစ်နေတော့ခင်ဗျားတို့ဘုန်းကြီးပြုံးနေပြုံးကြဘုန်းကြီးမပြုံးသေးလို့ရှင်ခင်ဗျားတို့မပြုံးပါနဲ့ငါဝတ်မကျွတ်ပြီးသုံးတဲ့ချက်ဝတ်ဆရာပါတော်လို့မဲဖို့မလိုပါဘူးဒကာဓမ္မတို့။ဒီဟာကြီးရလို့ဆိုရခြင်းပါတော်လို့မဲတဲ့အခါကြရခြင်းတဏှာဥပါဒံကကိလေသာဝေါ။ဒါကမ္မဝေါ။ဒီဘက်ရှိပါတာဥပါကဝေါ။ဒါဒီကြရမရဏ။ပါဘူးလား။ဒါကြောင့်ဥပါကဝေါရှိပါ။ဒါဖြင့်ဒီကနေဖြစ်ဖြစ်ဒီမှာရှိတဲ့စိတ်ကိုဘုရားပြောတယ်သံခုစိတ်ကိုဖြစ်ဖြစ်ယူလိုက်တဲ့အခါကြရခြင်း။ဟင်းလေ။ကိလေသာဝေါနှစ်ခုကမရှိဘူး။ကာမဝေါ။ဒီဘက်ကမဥပါဒဝေါ။သက်ဆိုင်တာဝိစ္စတာတောင်းပန်ရမှာလားရှိရမှာလားဒီကနေပြီးတော့။အဲ့ဒါခင်ဗျားတို့ဘုရားရှိလဲရှိပြီးဘိုးဘွားတို့လိုနဲ့လုံးမနေနဲ့။ဘုရားကဖြတ်မပင်းနိုင်ဘူး။မင်းတို့ကမင်းတို့သက်တာငါမတတ်နိုင်ဘူးလို့ခင်ဗျားတို့ပြောလိုက်ပါလိမ့်မယ်။
သဘောကျလားဒါပြန်ဒီမက္ကသစ္စာဟာဖြစ်တဲ့ရှိတဲ့မက္ကမက္ကသစ္စာလို့ဖန်ခံမက္ကသစ္စာမပါဘဲနဲ့သုဒ္ဓနိုင်နိဗ္ဗာန်ရောက်ပါရောက်ပါဘူးသူကဧကယံယံဘိက္ခုမက္ကောဒီကြောင့်လည်းငါနိဗ္ဗာန်ဖို့မယ်ဆိုတော့သူသိတယ်သိမင်းရှိတယ်ရဲ့အဲ့ဒါကြောင့်ဘုခဏပဲနာရတယ်ပြောတယ်ဓမ္မတွေဒီဝွကျွမကျွရှုတဲ့ပုဂ္ဂိုလ်ပါဒီဝွကျွမကျွရှုပါတယ်ဒီဝွကျရင်ကိလေသာဝွကျွဒီဝွကိလေသာဝွကျရင်ကမ္မဟုတ်ကငါးကြီးလုံးမယ်ဆိုလို့ရတယ်ကိလေသာအုပ်ချုပ်နေမှကမ္မဟုတ်ကဖြစ်တယ်သဘောကျကမ္မဟုတ်မှမရှိတဲ့ပုဂ္ဂိုလ်ကမ္မမရှိတဲ့ပုဂ္ဂိုလ်ဥပကဝွဆိုတဲ့ဒီကျိုးချစ်ပါလာပါအောင်မလားလာပါဘူးဝိညာဏကလည်းဘာသာဝိညာဏသတိစရာမရဏလာပါမလားလာပါဘူးဒါပြန်ဝတ်ကျက်ခြင်းလို့ကျင်ခင်ဗျားတို့နှစ်ကသုံးကိုမကူးစီနှစ်ကသုံးကိုမကူးပါဘူးဒါဒီပုံလေးကခင်ဗျားတို့ဟုတ်တယ်နဲ့ဝေပါလိမ့်မယ်ကူးရပုဂ္ဂိုလ်ဖြင့်ကိုယ့်အကူမိုက်ရတာအောင်မယ်ကူးရင်ကူးရမှလည်းဆိုကြအောင်မိုက်တာကအရည်ကြီးမှမိုက်တာလားငယ်တော့မှမိုက်တာလားဆိုတော့လေကိုယ့်အသက်နဲ့ကိုယ်ရှင်ရင်သိတယ်မရဆောင်ပြောတယ်လို့အောင်းမှာဆောင်ပြောတယ်အောင်းဖွင့်နေကြတယ်။တကယ်ကြီးမှမိုက်တာလားဟဲ့ဆိုတော့မိုးရံလာလို့ရှိရင်ဖြင်းနဲ့ကိလေသာဘောကရပောက်ပြေးလာတယ်။ကိလေသာဘောလာလို့ရှိရင်ကာယကံမရှိကံနဲ့ဥဒ္ဒနာဘဝသေးကပြန်သွားကွာဘလို့ကပဲဆိုင်သွားကွာဒါပါတော့တန်တယ်။မရှိကံမရှိကံဆိုတော့ကမ္မဘောမကြဘူး။ကြောက်။အဲ့ဒါဘာလို့ဒီကမ္မဘောလာတော့မေးတော့ဟောဒီကိလေသာဘောကငွေလိုချင်တဲ့ကိလေသာဘောကရှိတယ်။ကိလေသာဝေရှိသောကြောင့်ခင်ဗျားတို့ဘာတွေပြောလဲဆိုလို့ရှိတယ်။ကမ္မဝကလုံလောက်ပလားတဲ့ကာယကံစီကံပြောလိုက်တော့လုံလောက်မသေးသေးသေဟုပါတော့လား။ဘာကြ။ဒါပြန်တနေ့ကိုဒီကံပေါင်းဥမာရင်းညုံသွားနိုင်တော့ဗာဒီကံပေါင်းဘလောက်ရှိတယ်။မရှိဘူး။မရှိဘူး။လုံလောက်မသေးသေးဘူး။ဘာတော့လား။ဘာကြ။ဒါပြန်တနေ့ကိုဒီကံပေါင်းဥမာရင်းရုပ်ကနိုင်တော့ဗာဒီကံပေါင်းဘလောက်ရှိတယ်မရှိဘူးမရှိဘူးဟမ်အများကြီးဖြစ်နေတယ်ဒါဖြင့်ဘုရားတန်သွားပြီမြော်တဲ့ညမရှိဘူးခင်ဗျားတို့လူကြီးအလဲလာတာအလဲလာတာသက်တယ်အဲ့ဒီရောဘုရားကပြောလို့ပါတယ်တဲ့ဒီဓမ္မတွေခင်ဗျားတို့အခုဘုရားမိုက်ထားတာတွေလည်းမနေပါဘူးသဘောကြလားဘုရားမိုက်ထားတာဒီမနေတော့ဘူးဆက်ပြင်မှုတွေမဟုတ်ပါဘူးဒါတော့မိုက်တာယူတာမူတာကိုမဟုတ်ပါဘူးမနှောတာမိုက်ထားတာဒီဟောတယ်သဘောကြအဲ့တော့မိုက်ကြတော့ဥမာရည်ရည်ရည်ဥသနာနေရည်ရည်ဥမြရည်လူစုကဒီရည်ပြုကြရအောင်လဲဆောက်ဖရားနဲ့တဲ့ဥမင်းကြောင့်ဆောက်ဖရားတဲ့တာကဘာတနေ့ဒီချိန်နဲ့စားသမ်းပါမှန်တယ်အများကြီးသိနေပါဘူးဟမ်သိနေလားသိနေပါဘူးမခင်ဘူးကွာဘာလဲမကယ်ဘူးကွာဘာကြောင့်မကယ်ဘူးကွာလဲဘုရားဆိုဟိုကျော်လာ6ပုံပဲဒီကခဏကအကျဉ်းရတယ်လားမရှိဘူးကျဲတယ်လားတော့မရှိဘူးအိမ်တန်းတခုလားတော့မရှိဘူးမရှိဘူးမက်ကဘယ်တော့ပေါ်သေးတယ်ဒါဖြင့်ကံပြမက်ကလာသေးရဲ့မလာတော့ကျနေတဲ့တဏှာဝရကံတဏှာဝရကံတဏှာဝရကံဓာကြီးလို့ဓာကြီးလို့ဒီကကြီးရဲ့တော့ရှင်းပြန်ဘာဖြစ်မယ်လို့ရှင်ပြမြင်ပါတော့ရှင်ပြရတော့ပညာနဲ့နဲ့ကြီးပါတယ်တပည့်ရဲ့သူသာလို့ရှင်ပူဓာကထုတ်လိုက်ပြီးချလိုက်မေးရှင်ပြီဘုရားထုတ်လိုက်ချတဏှာဥပါဒံကကိုယ်ဖြစ်ဖြစ်တာခရားကတဏှာဥပါဒံကံဖြစ်ပြီးသားလို့ဆွဲတင်လို့မရဘူးပရိစ္ဆေသမုပ္ပါဒခရားမပွင့်လည်းရှိတာခရားပွင့်မှာခရားပွင့်တော့နာမည်ပေးဖို့ရခရားပွင့်ရင်ကအများတန်းရှိတယ်သဘောကျဒါဖြင့်ဒီလိုသိရင်ဘယ်သွားမှာတော့ဆိုတော့ဒါကံကံပေါ့ကွာသူတို့စီမံရပေါ့သူတို့မလာလို့ရှိရင်လည်းဒီဘက်သွားမှာဟေးနိဗ္ဗာန်သွားမှာဒီမှာရှိတဲ့ပုဂ္ဂိုလ်ကမရှိတဲ့ပုဂ္ဂိုလ်ကလည်းဒီပါဠိတော်အတိုင်းဒီဘက်သွားလိမ့်မယ်မဆိုလိုက်ဘူးလားဆိုလိုက်ပါဒါရင်ညတော့ဆိုဆုံးရချပြီလားဘယ်နဲ့ချတာဒါလမ်းတော့ပါပဲဒါလမ်းတော့ပါပဲအဲ့ဒါကြောင့်အာရုံတရားဓမ္မတွေသမီးတို့အခုပေးပေးချာချာလာအသေးတကာလာတောင်းတိုက်တယ်လို့ပြောနေတာသမီးတို့ကလူရဲ့ကြီးကိုပြောနေတယ်ဘုညာနာရမယ်မနာကြနဲ့တော့မနာကြနဲ့လူရဲ့ကြီးလို့အလွဲကဒီချမ်းသာကဘယ်တော့မှမလုပ်ဘူးလုပ်တယ်လုပ်ပါဘူး
ုံးဝမပါဘူးဆိုတော့ဒီဘက်လေလန်းရှင်လုံးဒါဖြင့်ဒီလေလာဝေကြောင့်ကမ္မဝေဖြစ်မယ်ကမ္မဝေကြောင့်သေပြီးရမယ်ဥပကဝေဥပကဝေထဲကဒီလေသာဝေပြန်ပေါက်ပွားဦးမယ်ဒါဒီလေသာဝေဒီကြည့်လေဒီလေသာဝေတည်းသာဟုတ်တယ်ပါလာတယ်ဒီလေသာဝေပါဦးလားပါပါပါပြညာဒါရင်ကိလေသာဝေလို့ပြန်တော့ဒီကမ္မဝေကမလာဘူးလားမလာဘူးဒီဝိပဿနာဝေကရောမလာဘူးအဲဝိပဿနာဝေတွေကကိလေသာဝေပေါက်ပွားမှန်ပွားဘူးလားပွားရင်ကမ္မဝေကမလာဘူးကမ္မဝေကရင်ဝိပဿနာဝေကမလာဘူးလားဝိပဿနာဝေတွေကဘာပေါက်ပွားမှန်ကိလေသာဟောကိလေသာဝေပေါက်ပွားတယ်ကဲဒကာဓမ္မတို့အများတို့ပဲထွက်လန်းပါနေတယ်ဟုတ်ပါဘူးဘုညာကြီးပါတယ်အချိန်လေးမီလိုက်ရုံလေးရှိတယ်နော်များများလုပ်ကြပါမရင်ရွှေ့ရင်မပဒနာရွှေ့ရွှေ့ရင်မားတယ်ဆိုတော့ရွှေ့ရင်ခင်ဗျားတို့ဉာဏ်တော်ကဘုရားမနာမတော်မယ်နေနေရလားနေနေပါဘူးမနေနိုင်တရားတွေပဲထားတာမှန်ပါရွှေ့တော့မနာဘူးလားနာပါဘူးဝင်ရွှေ့ပြီးဆက်တာကအတိုးတဲ့ရုံပဲရှိပြစ်စပါတောင်းပန်ရင်ရသေးတယ်ဒါကတောင်းပန်လို့ရမရမရပါဘူးရနိုင်မှာမရပါဘူးကမ္မဘဝဖြစ်เสียဓာတိဘူရောမလာရအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှားတဲ့အမတ္တမအကျိုးတွေနင့်လာပြီးကြတာဗာမဏေကုသိုလ်ကိုအရှိစေကုသိုလ်ထင်ပြီးကြတာအားလုံးထုံနေမှာအမှန်တည်းဘောကမပြတ်ဘောပါကြတယ်ဗာမဏေကုသိုလ်ကများတော့ကျေုံချွေပြစ်ချနိုင်တာနဲ့တော်တော့ပြီးတော့အောင်းမရအောင်းမနေမှာမဟုတ်သေးပါဘူးလို့လေလားခင်ဗျားတို့သစ္စာမသိလေချင်းသင်္ခါရဖြစ်เสียဝิญญาณပဲล่ะกามဘဝဖြစ်เสียฌาติပဲล่ะတော့ฌาติမှာခင်ဗျားတို့အထင်ကတော့အထက်တန်းကြတယ်လို့ခြံနေပြီအားဖြင့်ตุกฏิฌาติပဲခင်ဗျားခင်ဗျားလည်းမပေါ့ဗျာตุกฏิฌาติကိုသစ္စာဘဝရှိတော့ဟောရရသတိကမသစ္စာဒုက္ခသစ္စာဘာကြဒုက္ခฏิฌาติကိုသစ္စာဘဝတော့ဘာသူသေးလို့ညာသစ္စာဝါဒဒုက္ခသစ္စာကြီးဒါသစ္စာမသိတဲ့ပုဂ္ဂိုလ်လောက်တာဘူးစီအမှန်လို့ဆိုရမလားအလွဲလို့ဆိုကြလားအလွဲလို့သိချာမဆိုရဘူးလားအေးဒါကြောင့်ဘုန်းကြီးကဓမ္မတွေတော့မှအမြင်ကျေလေးလေးစိုးရင်ကြောင်းနဲ့အမြင်ကျေလေးလေးစိုးရင်ကြောင်းကောင်းလေလေးဆိုတော့ပေါ်ကြပါခဲ့ဒါဖြင့်ဒကာဓမ္မတို့ဘုန်းကြီးကလည်းစေနာကောင်းပါခင်ဗျားလည်းလည်းဆရာသမားရောက်တယ်ဆိုတော့ဝိုင်းလာကြအမဒါမလည်းသိစေခြင်းတော့ဘယ်အရမတော့ဒီကနေ့မဖြတ်တဲ့ကာလပတ်လုံးခိစ္စမပြီးသေးပါဘူးဆိုတော့ဥပဒေဘယ်လိုပြောရမှာမသိဘူးနဲ့တော့ဘာကြကြဒီညမှာမဟုတ်မတ်မွန်နိုင်သေးတဲ့ကာလဝိပဿနာမတ်မွန်နိုင်သေးတဲ့ကာလပတ်လုံးခင်ဗျားတို့ငါတော်ပြီဆိုတဲ့စကားဘယ်သူမှမသုံးပါနဲ့ရှင်းမလားငါတော်ပြီဆိုတဲ့စကားသုံးရင်မှားတယ်ဆိုတော့ဘောပါကြဒါဖြင့်ဓမ္မတို့သိသိကြားကြားပြောပါမယ်တဲ့ခင်ဗျားတို့အတိတ်ကြောင့်အဝိဇ္ဇာသင်္ခါရဆိုပါတယ်တဲ့ဆိုပင်ဆိုညာတဲ့အဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာရဲ့ဝိရဏရဲ့ဘဝမှာပါနေပါဦးလားအဲ့ဒါအတိတ်ကြောင့်ငါပါဟောဒီပြစ်စုံပိုင်းကျိုးရတယ်ငါပါပဲလားမလားဦးလားမှန်ပါပြီပြစ်စုံပိုင်းကျိုးရတယ်ငါပါပဲမလဲဦးလားအဲ့ဒီပြစ်ဒုက္ခအကြောင်းတရားလုံတဲ့ဝေဒနာဥပါဒဘောရတယ်ဝိဇ္ဇာသင်္ခါရနဲ့ပဲခင်ဗျားတို့ပြန်လို့မလို့ဘူးလားလောက်ပါအဲ့တော့အနာရကျုံးမှလည်းရှင်းပါမလားဘူးလားဟုတ်ပါဒီဒုက္ခတွေရွာလိုက်ပြဒီဘောငါးခုနဲ့နော်အာနာအဲ့တော့ဒကာဓမ္မတွေနောက်ဘောကတပည့်တော်ဘာများဖြစ်ခဲ့ပါလိမ့်မလဲဘုရားလို့မေးဖို့မလို့ဘူးလားလောက်ပါလားဒီသစ္စာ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 ဒါပဲလို့ဖြစ်တယ်ဟုတ်ပါမေတ္တာသစ္စာပါဘူးရဲ့လားမပါဘူး။နိရောဓသစ္စာမပါဘူး။ဒါပေမဲ့ခင်ဗျားတို့ကကမင်းညသမုဒိယသစ္စာကမင်းဒုက္ခသစ္စာခန္ဓာဖြစ်သောကြောင့်ဖြင့်ခြင်းနဲ့မင်းကြီးပဲလုပ်ခဲ့တယ်။ဘာကြရလဲ။မင်းကြီးကြောင့်နဲ့မင်းမိပေတဲ့နေရာဌာနလုပ်ဘူးလုပ်ဘူးကြရဲ့လုပ်ပါဘူး။အဲ့ဒါလွဲလိုက်တာကိုလွန်းနေပြီဆိုတော့ပေါ်ကြသေးဘူးလားပေါ်ပါရှင်းကြပါလားဒါဖြင့်ခြင်းနဲ့မေးကလည်းခင်ဗျားတို့သင်္ခါကြည့်ပါတဲ့ခန္ဓာကိုယ်ကြီးထဲမှာကဒါဒုက္ခသစ္စာဒါချင်းဒီထဲမှာဒါတွေပေါ်ပေါ်တော့ကဲပြန်ဝတ်တယ်ဘာသစ္စာဒုက္ခသစ္စာကိုသမှုရသစ္စာနဲ့ပေါင်းလိုက်တော့မလောင်ဘူးလားမဟုတ်ပါဘူး
သမုဒိယဂံမီဒုက္ခရခြင်းဥညာကြီးအမဲတိုင်းပြည်လက်ပြေးနေတာဘာလို့ပြေးတယ်ခြင်းမြို့ဥညာကြီးပြေးနေခဏထင်ကြမီးလောင်မှုပြေးကြဟိုလည်းစိတ်မချဒီလည်းစိတ်မချဒေါသမီးဒေါသမီးအောင်တော့ခန္ဓာကြီးကအသက်ကောင်းနေပြေးနေပြေးလို့ကောင်းနေမှဆိုတာအတော်မဆိုးဘူးလားဘုရားနိုင်တော့တော့ဒီတည်းကြီးဆိုးပြီလောင်တော့ဘယ်လိုပြေးလောင်မို့ဆိုးလောင်မို့ပြန်ပါလိမ့်မီးကအမှန်ဆိုးရနေတယ်အဲဘုရားမကြီးကဘယ်လောင်နေကြတယ်ပြေးလောင်မလားပြေးလောင်မချောင်းမပြေးလိုက်ရှောင်းမပြေးလိုက်ဘူးတိုင်းနာရဘုန်းကြီးတွေကဓမ္မတွေအခုခန္ဓာထဲမှာအခုချိန်ပဲတရားကိုသိနေတဲ့ဉာဏ်လေးပါတယ်။ဉာဏ်နဲ့ချင်းမှာမင်းနဲ့ခင်းနဲ့တွဲလောင်နေတာပဲ။ဘုရားမ။ကားနဲ့သွားရတာနှေးတယ်ထင်သေးတာ။လောင်ချက်ပြတော့ပြင်းတယ်။ပြင်းပါ။ပြင်းမလား။ပြင်းပါ။လင်းလာတော့ပြင်းတယ်။ဟာဘယ်နဲ့ကြောင့်လဲဆိုလို့ရှိရင်လောင်ချက်ပြင်းလို့တော့ပြင်းနေတာ။သဘောပါ။ဘုရားရာလာဆောင်နေတာကြီးကတော့ကြာတော့ပြီ။တော့နဲ့လောင်နေရော။ဘလောင်လာရင်ဒါကခင်ဗျားတို့ဘောဟာအဖြစ်ဒီဆရာသမားနဲ့မသိဘူးချုပ်ပြီအားလုံးကအရမတွေကြောင်းမမသိရင်မနဲ့ဆိုကြချုပ်ချင်းပြီလေနော်ဒါကဓမ္မတွေကိုခွင့်ကြီးပါဆုံးမချင်းချင်းပြီလေလို့ခင်ဗျားတို့ချက်အချင်းတော့မိသွားရဲ့ဗျာဒီနေ့တော့ကကိစ္စတွေကသိမ့်များတယ်ဆိုပြီးကိုယ့်ကိုယ်ကိုစမ်းနေမထိုးလိုက်နဲ့ကိစ္စတွေသိမ့်များတယ်ဆိုတာတတိယမလုံနိုင်ဘူးပြောတယ်မလုံနိုင်ဘူးပြောတော့ဒါပဲလုံနိုင်တယ်ပြောတယ်ဟုတ်တယ်ဘုံနံပါပဲလုံနိုင်တယ်ပြောတယ်ဒီနေရာမလုံနိုင်ဘူးဆိုတော့ဒီဟာတော့လုံနိုင်တယ်ပြောတယ်မလားမရသစ္စာတော့မလုံနိုင်ဘူးသမုဒ္ဒယသစ္စာတော့လုံနိုင်တယ်ဟာမောင်ကိုခင်ဗျားဘယ်တော့နားဘူးလားနားပါဒါကြောင့်ခင်ဗျားတို့မင်းများတို့ခေါင်းဆက်လက်ပြည့်နေပြီ။ဥပဒေနဲ့ကြီးပြီ။ဥမာတယ်လို့လည်းကြီးနေ။အခုအချိန်မှာဖြောင်းလမ်းမဲ့လို့ခေါ်လို့ရတယ်။မှန်ပါဗျာ။ဒကာဓမ္မတွေဘာလို့လဲ။ဖြောင်းလမ်းမဲ့လို့ခေါ်လို့ရတယ်။ဖြည်းဖြည်းမှဖြတ်ချင်လား၊မြန်မြန်ဖြတ်ချင်လား။အပြောလားလေ။ဒီလိုမလုပ်ကြပါနဲ့တဲ့။ဒီလိုမလုပ်ကြပါနဲ့ဒကာဓမ္မတွေ။အေးဆောင်းဦးရောမြန်မြန်လုပ်မရအောင်။မြန်မြန်လုပ်ရှုံနေနေ။နာနာလောက်ကြသမှာငမလို့ရှင်ဟောဒီအဝိဇ္ဇာနဲ့တဏပထောင်းဗရမစရာကုခါဆက်လဲတဲ့ဘောကြီးသူကလဲပင်သူကလဲပဲလိုက်တဲ့ခါကျဒီဒီတိုင်းမလဲပဲဘူးလားဟောဒီသင်္ခါရတွေကအောင်မျိုးနဲ့ဒီပြတဲ့တောက်တယ်ဒါဒီတောက်တယ်ပဲသူတို့ကတောက်တယ်မှာဘယ်လိုအထုတ်တာလဲဆိုတော့ဆရာမရမအကိုကြီးကဒီကနေခေါ်ထားတော့ခင်ဗျားတို့မှာပထောင်းရဲ့တောက်ကဲအသေးအဝေးရသေးကိုကြီးနဲ့လဲနေရအကောင်းပါလေရတယ်ပါပါအဲ့ဒီတည်းမှာဒီဒါကြီးနဲ့လဲနေရတဲ့ကဘောင်းတမျိုးကမြို့ဝင်တွေကလည်းချမ်းနေသေးတယ်လမ်းကလည်း96ပါးလမ်းကြမ်းတဲ့မဟာဥတ္တန်နိုင်ကြီးသွားနေတယ်ဘယ်လမ်းနဲ့96ပါးလမ်းကြမ်းနဲ့သွားတယ်96ပါးလမ်းကြမ်းနဲ့မှာဘောင်းတမျိုးကမြို့ဝင်တွေတိတ်မချလက်မချနဲ့သွားနေတော့ချမ်းပြီးသွားနေတယ်လမ်းကလည်းလမ်းကြမ်းဝန်အောင်ဝန်လေးလမ်းကလမ်းကဝန်အောင်ဝန်လေးဖြည်းဖြည်းသွားလားနေနေသွားရလားဖြည်းဖြည်းသွားမရဘူးအပေါ်မြန်မြန်မင်းတို့လူသားကြောင့်မင်းတို့ဖြင်းနေတာအစ်ဘဝရဲ့သားကြောင့်မင်းတို့ချွတ်တဲ့နေတာအပေါ်တို့လူမြန်တို့တို့ဆိုတော့မကြောက်ဘူးလားအမှန်မှန်တော့ဆုံးမတယ်ဒီလိုဆုံးမပေးနေကြတော့ဦးမြတဲ့ကျတော့မဆုံးမအောင်ဘောကိုပြေးကြပဲအဲ့ဒီတော့ဘုရားရဲ့ပန်းလန်းကြမှာသောင်းသမှုဝင်ဆုံးမျိုးမင်းဝင်ဆုံးလေထမ်းပြီးဥဒ္ဒနရေးဒီနေ့တော့လမ်းဟထုလေးသိကြတာဘယ်လိုကျက်ဆက်တော့နောက်ဘဝထလာပြန်တော့လေဒီဟထုလေးနဲ့မသိတာပဲနောက်ဘဝထလာပြန်တော့ဟထုလေးသိတယ်ဘုရားနဲ့ခရီးထူပေးမှမမပေးမှလူရှိရှိပါဘူးအဲ့ဒီမက်ဖက်အကူညီကြဒကာရမတို့ပြင်ပြင်ဘုန်းကြီးတို့ဘာမှမတတ်နိုင်ဘုရားရာဟုလာသူကားမဟုတ်လားသူကသူထမ်းခေါ်နေရလားနေပါဟုတ်ပါဘူးရာဟုလောဝါရတို့ရာဟုလာဆုံးမတဲ့တို့ဆိုပြီးခေါ်ရတယ်မင်းဒီတို့ကိုဒီတိုင်းနှလုံးသွင်းပါဆိုပြီးသွင်းလိုက်တော့မှသူကသူလဲရရင်ဒီပါလဲဘုန်းကြီးကနေတာပေးတတ်တယ်ခင်ဗျားတို့အာရုံသောပုဂ္ဂိုလ်တို့ထမ်းခေါ်နေ
င်ကြီးရပါတယ်ခင်ဗျာဆရာသမားအားလည်းကိုယ်ပဲအားကိုယ်မထမ်းခေါ်နိုင်တဲ့ဆရာသမားဟုတ်ဘုရားမှမခေါ်နိုင်မင်းနဲ့ဘုန်းကြီးတို့ကမခေါ်နိုင်ပါဘူးမခေါ်နိုင်တော့ခင်ဗျားတို့ညံနဲ့ခင်ဗျားတို့လိုက်ရညံတော့ပေးမယ်မရမရှိရညံတော့သိချင်ရမယ်ဒကာဓမ္မတို့စဲစဲမြင်းမြဲလေးသာမှတ်ပါညံသိချင်ရမယ်သူကနိုင်ရှင်းညာဒါပြန်ဓကာဓမ္မတို့ယနေ့ပြတာကဖြင့်အတိတ်ဘဝကဘာသစ္စာနဲ့သိခဲ့ကြတာဘုရားရှင်ပါဘုရားအတိတ်ဘဝနော်ယခုဘဝပါသစ္စာရတာဒုက္ခသစ္စာရအင်းယခုသာယသမီးစီးပွားရေးနဲ့ဘာသစ္စာလောက်ကြလဲဘုရားရှင်အင်းသေဒီရှားမနေဘာဖြစ်မှာလဲဒုက္ခသစ္စာဒီဒုက္ခနဲ့သိရတဲ့လူဟာတဲ့မသိတဲ့ဝိညာဉ်လားမလားလားဒါဖြင့်ဒီဘက်ပြန်ပါမယ်တဏ္ဍာမပြန်ရောက်မှာမရောက်ဘူးညောတဏ္ဍာမပြန်ရောက်တဲ့အချိန်နဲ့ကုမဘူးပါမလားကုမဘူးပါအရင်ဆက်ပြတော်ကြပါ့မလား။ဒါပြန်ဓမ္မတော်ဒီလိုပဲအဝိုင်းပြေးပြေးနေတော့မလား။ဖြတ်မလား။ဖြတ်ပါပါ။ရှင်းကြရလား။အဟုတ်ဖြတ်မှာလားခင်ဗျာ။ဟုတ်ပါဘူး။အဟုတ်ဖြတ်ရင်တော့နှိပေးရ။ဟုတ်ပါဘူး။အဟုတ်ဖြတ်ရင်တော့နှိပေးရ။နှမောက်ရင်တော့နှိအောင်ပေး။သဘောပါကြ။ဟုတ်ပါဘူး။အဲဒီနေ့ဒီရင်တော်ကြအောင်လို့။ဟုတ်ပါဘူး။